တိုင်းပြည်မှာယနေ့ခင်ကြီးဟာမဘာသာဘုံကြီးတွေရဲ့ခေါင်းကိုကင်ပြီးတော့စစ်တပ်ထွက်ပေါက်ရဖို့ပေါ့ထပ်ပြီးတော့အကြမ်းကင်တဲ့နီးနဲ့ကစားဖို့ချစ်ထွက်လာတဲ့လူမျိုးမှဖြစ်တော်မူခြေပိုင်းမှာဦးဇင်းတို့တိုင်းသူပြည်သားတွေကိုကြေးပြီးဖြစ်ပါတယ်အားလုံးတို့လည်းအင်အားစုတွေမတရားမှုချုပ်ငြင်းပြီးတော့တရားမျှတမှုနဲ့ဒဏ်ထူညီမျှမှုနော်လွတ်လပ်မှုဆိုတဲ့အခွင့်အရေးတွေတိုင်းပြည်ကိုပေါ်ပေါက်လာအောင်ကြိုးစားနေကြတဲ့ဒီနေ့ NUG တော်လိုင်းအေးသမားများအားလုံးတော်တိုင်းသားလက်နက်ကိုင်ကြီးငယ်အားလုံးတိုင်းသား EAERS အားလုံးဒါအထူးသတိချက်ဖို့လိုပါတယ်ဘလောက်ပဲအကျိုးစီးပွားတွေကိုကိုယ့်ကိုတနည်းပြောရင်ပုံချက်တော့မပြဘူးပေါ့နော်ထင်စားလေးပဲပေးတာပေါ့အာနာယူဟာတိုင်းပြည်ပေါ်မှာမလုပ်တဲ့ဆိုတော့ကိုယ်ပြစ်လို့ရလာတဲ့ငါးတွေကိုသူပဲယူအဲ့တော့ပုံချက်ကိုတော့မပြဘူးကိုယ်မလို့ပြရလို့မပြဘဲနဲ့တိုင်းသား EAERS တွေကိုထင်စားလေးပေးပြီးတော့လုပ်ပိုင်ခွင့်တွေပေးပြီးတော့နော်သူတို့ရဲ့အကျိုးစီးပွားကိုကြီးမားစွာချက်တွင်ပြီးတော့ကိုယ့်ရဲ့ဟင်းစားရနေတဲ့အချက်မျိုးလောက်နဲ့တိုင်းသား EAERS တွေလည်းခြေနက်နေဖို့လိုပါတယ်အဲ့တော့ဒီမဘာသားတို့အပေါ်မှာနော်အကျိုးစီးပွားတွေလက်လာပါတွေကိုအထင်တိုင်းပစ်ပေးပြီးတော့ရုပ်ရုပ်မာမာနဲ့လှုပ်တက်တဲ့ခင်ကြီးကိုခြေတန်းတင်လာတာဟာဒီနေ့တိုင်းပြည်မှာစစ်တပ်ကထွက်ပေါက်မရှိတော့ဘူးအဲ့တော့စစ်တပ်နဲ့အာဏာယူတဲ့သူကထွက်ပေါက်မရှိတော့ဘူးသူတို့ရဲ့အခုဆောင်းတာပြောဖွဲ့စည်းပုံကလည်းသူတို့ရဲ့စစ်တပ်ဖွဲ့စည်းပုံကလည်းတနည်းပြောရင်တော့အလွန်ဆုံးချိ4000နဲ့မပေါ်တော့ဘူးတော့အဲ့လိုမပေါ်တဲ့အချိန်မှာတနက်ကင်မဲ့လူမရှိတော့ပြူကိုခေါ်တယ်ပြူကလည်းကပြဲကပြဲမူရစ်တောက်စားလာတော့ယနေ့အောက်ခြေကချက်ခံရေးတွေကိုလက်နဲ့ကင်နိုင်ဖို့အတွက်ခင်ကြီးလူမိုက်လူရုပ်ကိုထုတ်ပြီးတော့ခြေရရုပ်မာခဲ့တယ်ငါတို့ကာကွယ်ခဲ့တဲ့ကောင်ကြီးဆိုပြီးတော့ထုတ်သုံးလာခြင်းဖြစ်ပါတယ်အဲ့လိုထုတ်သုံးလာတဲ့ဒီလူရုပ်မာကိုခြေရန်တက်လာတဲ့အခါမှာငါတို့တိုင်းသူပြည်သားတွေကဒါစစ်တပ်ရဲ့စစ်တပ်ရဲ့ဂေပေါက်အနေနဲ့ထွက်လာတာဒါစစ်တပ်ကိုကူဖို့ကယ်ဖို့ပဲတနည်းပြောရရင်တော့ဘလောက်ထိထိန်းထားဖို့နံပါတ်1အချက်ကအဓိကပါလဲဆိုခင်ကြီးကိုဒီလိုထုတ်သုံးလာခြင်းဒီစစ်တပ်ထွက်ပေါက်ရဖို့နံပါတ်1သည်2023 7လပိုင်းမှာဒီကောင်တွေရွေးကောက်ပွဲလုပ်လိမ့်မယ်။အဲရွေးကောက်ပွဲလုပ်ပြီးတဲ့အခါမှာယနေ့ကမ္ဘာကုလသမဂ္ဂဆိုတာလည်းတည်တဲ့အတိုင်းပဲအခုဆိုကြပါစို့ဟိုမှာအညာဘက်မှာတော့ကြာစာတင်ကြောင်းကိုတော့ဘုံကျဲတယ်တက်ခတ်တက်ပြတ်တယ်ကလေးငယ်တွေ12ယောက်လောက်တည်သွားတယ်။ဒီလိုအမှုတွေကလေးငယ်အမှုတွေတော့အခုကမ္ဘာနိုင်ငံတွေမှာအခုထိုင်းမှာဖြစ်တယ်အမလေးတဲတဲလို့អော်လိုက်တာတော့ကလေးငယ်များဆိုင်ရာပေါ့တော့အဖွဲ့အစည်းတွေကမ္ဘာသူကုလသမဂ္ဂအဖွဲ့အစည်းတွေကမြန်မာပြည်မှာဒီကိစ္စနဲ့ပတ်သက်ပြီးတပ်ဖြတ်လို့ဘလောက်ကြီးတပ်ဖြတ်နေတဲ့ခါကျတော့မြန်မာပြည်မှာရှိတဲ့လူခွေးအဖွဲ့အစည်းတွေကစစ်တပ်ကတပ်ပါတယ်လို့တော့မပြောရဘူး။ဒါတို့လည်းတို့တိုင်းသူပြည်သားတွေနော်တကယ်နားလည်သိရှိဖို့လိုအပ်ပါတယ်။ရင်ထဲမှာနော်အဲ့တော့တံမိုးနဲ့သလိုဆွဲထားဖို့လိုအပ်ပါတယ်။ဒီအောက်တန်းစားတွေရဲ့အကြံဟာနော်အရာရာကိုအကျိုးစီးပွားကိုထိုကဲ့သို့ထိုတနည်းပြောရင်ပေါ့ကွာကမ္ဘာကုလသမဂ္ဂဆိုတဲ့ကောင်ကြီးကလည်းရိတ်ခါတွေပါထောက်ပံ့နေဆိုတယ်ဒီအာနာယူနဲ့လက်ပါစီကတို့တိုင်းသူပြည်သားစားမဲ့ဘန်နာကိုဒီကောင်ကြီးကိုပေးဒီကောင်ကြီးကတဝက်ယူဒါပြီးတော့ဒီခါကျတော့တို့နိုင်ငံတွေကိုတဝက်ပြန်ပေးတို့ပြည်သူတွေစားမဲ့အရာကိုဒီကောင်ကြီးကလိန်ကြညှန်းစင်ပြီးတော့ဒီလိုရုပ်မာလှည့်ပြားနေခြင်းဖြစ်တယ်ဆိုတာကိုလည်းပဲသိဖို့လိုပါတယ်ဘသူမှမကူလို့ဘယ်ကဘာမှမကူလို့ဝမ်းမနေနဲ့နိုင်ငံရေးစာမျက်နှာရတော့ NUG မှာဒေါ်စင်မအောင်တို့နိုင်ငံသားရေးဝန်ကြီးဌာနကနေအများကြီးစူးစမ်းနေလို့ဒီအာနာယူနဲ့လက်ပါစီတွေကိုကမ္ဘာဘယ်နိုင်ငံမှအတိအမှတ်မပြုတော့ဘူးဒါနိုင်ငံရေးရကမ္ဘာစာမျက်နှာမှာတို့ရဲ့အားသာချက်တစ်ခုပဲဒါတို့တော့သိရမယ်သို့တော်လည်းပဲတခုရှိတာကဒီလိုအဖွဲ့အစည်းမျိုးတချို့တွေကလည်းရှိနေတဲ့အတွက်ကြောင့်မလို့ကမ္ဘာမှာရှိနေတဲ့အတွက်ကြောင့်မလို့ဒီကောင်တွေကအခုခင်ကြီးလူရုံမှာကိုတင်လာခြင်းဘာဘာသာခေါင်းကိုကင်သေးခြင်းစက်ခံရေးရဲ့တော့အတော့တခိုးဟောမနေနည်းနည်းရုံမှာတဲ့ကောင်ကိုဘေးပယ်ပြီးတော့တကယ်လူရုံမှာကိုရှိကတင်လာခြင်းအကြောင်းရင်းသည်ဒီကစစ်တပ်ကိုထွက်ပေါက်ရအောင်ရင်နံပါတ်1နံပါတ်1စစ်တပ်ထွက်ပေါက်ရဖို့နံပါတ်2ကဘာလဲဆိုရင်အဲ့2023မှာရွေးကောက်ပွဲလုပ်ပြီးသွားရင်ကမ္ဘာမှာပြည်သူတွေနဲ့ရွေးကောက်ပွဲလုပ်ပြီးပါပြီအစိုးရတရားရဲလို့ဆိုပြီးတော့တို့ပုံဖော်နိုင်ဖို့အတွက်တော်လိုင်းကြီးကိုပုံပြတ်သွားနိုင်တဲ့အနေဒါဖြစ်ပါတယ်တို့တိုင်းသူပြည်သားတွေတယောက်ချင်းတယောက်ချင်းအထူးသတိရှိဖို့လိုပါတယ်အထူးနားလည်ဖို့လိုအပ်ပါတယ်တကယ်လို့ရွေးကောက်ပွဲလုပ်တယ်ဆိုတာလဲမဲဘုံကြီးထောင်ပြီးလိုက်လုပ်နေမှာမဟုတ်ဘူးလို့အဲ့ဒါကိုတိုင်းသူပြည်သားတွေနားလည်ပါဟာသူတို့ရွေးကောက်ပွဲလုပ်တော့ငါတို့ကမဲထည့်စရာလားလို့ထင်လိုက်မယ်မဲဘုံကြီးလိုက်ထောင်နေမှာမဟုတ်ဘူးနော်နော်အားလုံးအဲရကုန်းအောက်မှာအသာလေးနဲ့ဇိမ်နဲ့နှပ်ပြီးတော့မှပဲတော့ဘယ်မဲဆန္ဒတွေကဘသူကအမှတ်ကြီးဖြစ်သွားပါပြီဆိုချင်ညာလိုက်မှာနော်အဲ့လိုချင်ညာဖို့အတွက်ဒီကောင်ကြီးကပီယာစနစ်နဲ့အဲ့လိုမျိုးသွားပြီးတော့အစောနာပြောလို့ပေါ့ကွန်ချက်ကိုကွန်ချက်ကိုကိုတွေကကွန်ပစ်ပြီးငားတွေအများကြီးရတိုင်းသားလက်နက်ကင်တွေကိုသူတို့မတိုက်အောင်ခင်းစားလေးပေးအဲ့ဟင်းသားလေးပေးတော့ချင်းနဲ့နေတဲ့တိုင်းသား EAOS အပြန်လန်ငင်းငယ်ဆွေးနွေးနေတဲ့သရဝါတွေကိုလည်းပဲဟုတ်တယ်လားဘယ်နေရာမင်းအမတ်ယူဘယ်နေရာဘာယူဆိုပြီးတော့အဲ့လိုဟင်းသားလေးပေးပြီးတော့နှစ်သိမ့်နေတာကိုတို့အားလုံးတော့တိုင်းသား EAOS တွေသိပါမင်းတို့လက်နဲ့ကိုင်းလာတာဟာမင်းတို့တိုင်းသားတွေဒီစစ်တပ်ကအယူတွေအနိုင်ကျင့်တပ်ဖြတ်လာလို့မတရားတော့ကိုယ့်လူမျိုးတွေတွန်းလှန်ဖို့လက်နဲ့ကိုင်းလာတာမဟုတ်လားလက်နဲ့ကိုင်းလာပြီးတော့မှဟင်းသားလေးရတာကိုချင်းနဲ့ပြီးတော့ပရင်းတူဘူးစိုးနဲ့ကိုတိုင်းသားကိုပြည်သူတွေကိုလူမျိုးတွေအောက်တန်းကြနိုင်ပါနေတာကိုမင်းတို့စာနာသိရှိကြပါ
ဒါတွေကိုသိကြပါအေးလူယုံမအောင်ရှေ့ရတင်လာပြီလူရေကောက်ပွဲလုတ်သွားပြီဆိုရင်တော့နော်ကိုင်ချက်မပြဟင်းစားလေးရပြီးတော့မင်းတို့လည်းမင်းတို့လူမျိုးလည်းမင်းတို့လူမျိုးတွေလည်းအားလုံးမင်းတို့လက်နက်ကင်လူမျိုးတွေအားလုံးလည်းအနိုင်ကျင့်တာဘယ်တော့မှမလွတ်ဘူး ကောင်းပြီအားလုံးတတိုင်းမျိုးကကြုံပြသွားမှာပဲဦးဝင်းနဲ့စကားနဲ့ပြောရတော့ကွာဒီနိုင်ငံကြီးကထောင်ကြီးဖြစ်သွားမှာပဲမင်းတို့အားလုံးနိုင်ကျင့်ခံရမှာပဲအဲ့တော့ကောင်းပြီအဲ့တော့အားလုံးတော့တိုင်းသားနော်လူမျိုးစုချင်းငယ်အားလုံးကအားလုံးသောဘာသာမြေလူမျိုးမြေအားလုံးကအားလုံးသောတို့တိုင်းသူပြည်သားအားလုံးကတော်လန်ရေးကိုဒီတဲ့အချိန်မြင့်ကြပါနော်ဒီကောင်တွေကလက်နဲ့အားငါတို့ဒီနေ့ဘာမှအဖျားတစ်ခုမရှိဘဲ
နဲ့နော်မတရားတာကိုသူတို့မတရားတာလုပ်ထားတာကိုမေ့သွားအောင်လုပ်တတ်ပါတယ်။လောကသားတွေနဲ့မေ့သွားအောင်လုပ်တတ်ပါတယ်။ဟုတ်ပြီနော်အကြောက်တရားတွေနဲ့မေ့သွားအောင်လုပ်တတ်ပါတယ်။အကျိုးစီးပွားတွေနဲ့မေ့သွားအောင်လုပ်တတ်ပါတယ်။ပြန်ပြောမယ်တို့တိုင်းသူပြည်သားတို့အာနာချင်းအဆက်ဆက်ဒီကဘာပေါ်မှာနော်အပျော်ပါးတွေနဲ့သူတို့မတရားလုပ်ထားတာကိုမတော်လန့်ကြအောင်မေ့သွားအောင်လုပ်တတ်ပါတယ်။လောကသားနဲ့မေ့သွားအောင်လုပ်တတ်ပါတယ်။အကျိုးစီးပွားပြပြီးမေ့သွားအောင်လုပ်တတ်ပါတယ်။အကြောက်တရားနဲ့မေ့သွားအောင်လုပ်တတ်ပါတယ်။အေးကိုကစိတ်ထပေါ့ရပျော်တာပျော်ပေမဲ့ဒီအောက်တန်းစားတို့ရဲ့ဈေးရောက်ပွဲတော်တွေမှာတယောက်မှသွားမဝင်တော့တော့ငါတို့တိုင်းပြည်သားတွေကိုချီးကျူးတယ်ဂုဏ်ပြုတယ်။နော်ကိုယ့်ရဲ့နှလုံးသားထဲမှာဒီအာနာယုနဲ့လက်ပါစီငါတို့တိုင်းပြည်ကအုပ်ချုပ်လို့မရအောင်ငါတို့ကိုမှုနှုတ်မှုစိတ်မှုနဲ့ပါဝင်မယ်။အခုတကယ်ရုံမာတဲ့ရုံမာတဲ့ငါးလောင်းမြိုင်လူတတ်မှုနော်ဒါတွေကိုဖုံးဖိလာတဲ့ကောင်းနော်အဲ့တော့ကလေးတွေကိုဆန္ဒပြတဲ့အခါမှာလူမိုက်လူရန်ကားတွေနဲ့သူတို့ချင်းဖြစ်နေတဲ့ယောက်ကကဘာဝါရဖြန့်ခဲ့တဲ့တကယ်အောက်တန်းသားလူရုံမာကိုနော်အဲ့တော့မဘာသာဖုံးကြီးရဲ့ခေါင်းကင်ပြီးတော့မှနော်ကြန့်ခံရေးအောက်ကအယူနန်းလေးတွေကိုလက်နဲ့ကင်ပြီးတော့အမြဲတမ်းအုပ်ချုပ်လို့ရအောင်နော်အဲ့တော့တကယ်တော့ရွေးကောက်ပွဲဖြစ်သွားရင်တော့ငါတို့တိုင်းသူပြည်သားတွေအတွက်အင်မတန်နော်လွတ်မြောက်ရှင်တဲ့အရာတွေကအားနည်းတော့ပါလိမ့်မယ်ဒါကြောင့်မို့လို့သူက2008မတိုင်ခင်မှာတော်လိုင်းရေးအင်အားစုတွေကသူတို့ကိုအနိုင်ရမသွားအောင်လို့ဒီအောက်တန်းစားကိုခေါင်းကင်နေနဲ့ခေါင်းဆောင်နေနဲ့ခြေကတင်လာခြင်းဖြစ်တယ်တန်းချွေသိမ့်စိမ့်မင်းအောင်လိုင်း၃ရောက်တိုင်မြင်ပြီးတော့လှုပ်လာခြင်းဖြစ်တယ်လို့အားလုံးနားလည်ပါနားလည်ပြီးတော့တဦးချင်းတဦးချင်းတိုင်းသူပြည်သားတို့အားလုံးသောလက်နက်ကြီးချင်းအားလုံးသောလူကယ်ပီဒီအပီဒီအားလုံးသော NGG လူကြီးတို့သည်စုစည်းမှုစုဖွဲ့မှုမတရားအင်အားကြီးတဲ့လူရုံမာကိုတွန်းလှန်ပစ်ဖို့အမြင့်ပြတ်ပစ်ဖို့ဆိုတာစုဖွဲ့မှုအင်အားကြီးဖို့လိုတယ်စုဖွဲ့မှုအင်အားကြီးဖို့ဆိုတာအောက်ချိန်မှာစုဖွဲ့မှုတည်တည်လေးအင်အားကောင်းဖို့လိုပါတယ်မူကိုရဲ့မူလရွယ်ချက်အာနာယုနဲ့လက်ပါစီတွေကိုငါတို့တိုက်ပြီးအမြင့်လှန်ပစ်မယ်ဆိုရင်ရွယ်ချက်ကိုအားလုံးသောတော်လန်ရေးလက်နက်ကိုင်အဖွဲ့အစည်းအားလုံးမမေ့ပြောက်ဖဲနဲ့တိုင်းသားအားလုံးလူမျိုးစုအားလုံးဘာသာဝင်အားလုံးတို့တိုင်းသူပြည်သားအားလုံးတယောက်ချင်းစီမှာတော့ဒီလူရုပ်မာတွေအကြံစီလုံးဝပြပြအောင်တော့တနည်းပြောရင်2023ခြေလပိုင်းမတိုင်အောင်ဒီကောင်တွေအမြင့်လှန်ပြစ်နိုင်အောင်စီလုံးကြပါမဘာသာခေါင်းကင်တဲ့ကောင်တွေကိုခေါင်းမကင်နေအောင်အဲ့ခေါင်းတွေလည်းနှိမ်စင်းသွားအောင်ခေါင်းဆောင်ဆိုသူတွေခေါင်းချောင်ထွက်သွားပြီးတော့မှအာနာယုနဲ့လက်ပါစီတွေအမြင့်ပြတ်ဖို့အားလုံးစုစည်းညီညာစွာတူးချင်းတူးချင်းစီတော့တာဝန်သိတာဝန်ချိပြီးတော့လွတ်အောင်ရုံးကြစီလုံးကြပါလို့တိုက်တွန်းလို့ဆိုရင်လည်းဒီကုန်းချောပါတယ်ဆက်လက်ပြီးတော့ဆရာတော်ဥဆန္ဒဝရကိုဖိတ်ခေါ်ပါတယ်ဗျာဆရာတော်အနေနဲ့ကြံချီတဲ့ဘိုင်းကိုဆက်လက်ဆွေးနွေးတင်ပြပေးဖို့တပြီးတော့ခြောက်ထားပါတယ်ရှင်ဗျာခုဘုန်းကြီးဥဝရမလည်းတေချာပြောသွားပြီးပါပြီအဲ့တော့အားလုံးကိုကောက်ချက်ချလိုက်မှဆိုရင်တစ်ဖက်ရန်သူကတော့ရန်သူပိသစွာလှုပ်ဆောင်လာပါပြီပွဲကပို့ပြီးကျန်းလာဖို့ပဲရှိပါမယ်တို့ပြည်သူတွေအနေနဲ့ပြင်ဆင်ထားကြပါတော်လန်ရေးအုပ်စုတွေအနေနဲ့ညီညွတ်ထားကြပါလို့ပဲတပည့်တော်အနေနဲ့တော့ဒီလောက်ပဲပြောချင်ပါတယ်ဗျာအဲ့တော့ဒါကြောင့်မို့လို့ရှေ့ကပို့ပြီးကျန်းလာမှာဖြစ်တဲ့အတွက်ပြင်ဆင်သင့်တာပြင်ဆင်ထားကြပါအဓိကပြောချင်တာကတော့ EAO ကိစ္စတွေပါအဲ့တော့ဒါလည်းအရှင်ဗျာဘုန်းကြီးဥပညာကဘုန်းကြီးဥဝရမမိန်သွားပြီဖြစ်တဲ့အတွက်နောင်လာလက်တန့်ပွဲတွေကြရင်တော့ကျုံရင်ကျုံတို့လို့ထပ်ပြီးပြောပါဦးမယ်ဒီပွဲတော့ဒီလောက်ပါပဲအရှင်ဖျားကြီးကဲဆက်လက်ပြီးဘုန်းကြီးဝိသရိယနေကုန်းချုပ်အနေနဲ့ပြောဆိုပေးဖို့ဖျားပြီးတော့ပင်လျှောက်ပါတယ်အရှင်ဖျားရှင်ပါလေဗျာရှင်ပါလေဆရာတော်များပြည့်ပြည့်စုံစုံနဲ့မိန့်ကြားပေးသွားတာကိုအထူးပဲကျေးဇူးတင်ပါတယ်ဒီနေ့ဆရာတော်များကနေပြီးတော့မြတ်တာရှေးထားပြီးတော့ပြောပြပေးနေခြင်းဟာတိုက်မြေအတွက်အင်မတန်မှအရေးကြီးတဲ့အတွက်ကြောင့်ပြောနေခြင်းဖြစ်ပါတယ်အင်မတန်မှလည်းပဲအရေးကြီးပါတယ်အဲ့တော့ဦးဇင်းတို့ရဲ့တိုက်မြေကြီးဟာ1962ခုနှစ်ကနေပြီးတော့ယနေ့မိစ္ဆာကောင်မင်းအောင်နိုင်ထေရအာလုံဘဝတွေဟာတည်ဆုံးသွားကြရတာပါနော်ဦးဇင်းတို့နှစ်ခုတော့လက်တင်ပြီးတော့စဉ်းစားကြည့်ပါဆရာနာရှင်ရဲ့အောက်မှာဘဝတွေအလုံးအလုံးကစုပ်ပြက်နှုံချသွားကြတာ
ော်တကယ်တမ်းပြန်ပြောရမယ်ဟေ့ဆိုရင်လူများနိုင်ငံတွေမှာရနေတဲ့ခွေးကောင်လောက်တောင်ခွင့်ရေးမရပဲနဲ့ခွေးထက်နိုင်ကြစွာနဲ့အသက်ရှင်နေကြရတာပါဒါကိုလေးလေးနက်နက်စဉ်းစားကြဖို့လိုအပ်ပါတယ်ဒါကိုဦးဇင်းတို့ကဖမှန်ထက်ထက်ပြောနေကြရတာအလုံးကိုလူအစဉ်တမ်းမိမိနဲ့လူဖြစ်စေရင်ညလို့ဖြစ်ပါတယ်အဲ့တော့စိမိတ်စာတွေကတော့အလုံးမင်းသိကြတဲ့အတိုင်းပဲနော်သူတို့ပြောတာကိုလက်မခံဘူးဟေ့ဆိုရင်တက်မယ်ဖြတ်မယ်ရက်ဆက်မယ်နော်ပြည်သူကိုခွေးလို့ထားမယ်ဒါဟာသူတို့ရဲ့လမ်းစဉ်တွေပါပဲအဲ့တော့အင်မတန်မှရုပ်မာတာကိုအားလုံးကလည်းပဲသိနေကြပြီနော်ဒါကြောင့်မလို့မိမိတို့ကနေပြီးတော့ဒီရုပ်မာမှုကြီးကိုလက်ပိုက်ပြီးတော့ကြည့်မနေကြပါနဲ့နော်ယနေ့မိမိတို့အားလုံးကလည်းပဲနော်ပြည်ရင်းပြည်ပါအားလုံးရဲ့ညီညွတ်မှုစွမ်းအားနဲ့တိုက်ထုတ်လာတဲ့အတွက်ကြောင့်လည်းပဲခရီးလေးပဲတော်တော်လေးပေါက်လာပါပြီအားလုံးပဲမြင်ရတဲ့အတိုင်းပဲအရင်တော့ကဟေ့ဆိုရင်ဦးဇင်းတို့ကဒီစမိတ်စာကောင်တွေကိုနော်သူတို့ရဲ့ဒီစိမ်မှုလေးတောင်မှပဲဦးဇင်းတို့ကမော်ကြီးလို့မရတာကနေပြီးတော့အခုဆိုရင်ဒါအလုံးမေးတိကြတဲ့အတိုင်းပဲနော်သူတို့စစ်ဘိုလ်ချုပ်တွေဘိုလ်မှုတွေနော်ဒါတွေကစအကုန်လုံးဒါတကောင်ပြီးတကောင်ကြွနေကြတာပဲဒါတွေကမိမိတို့မြင်အောင်ချစ်ချစ်အဲ့ဒါပြည်သူလူထုတွေရဲ့စူးစမ်းမှုအားထုတ်မှုရဲ့အသည့်အပွင့်ဟာစစ်မိတ်စာတွေဒါနောက်ဆုံးအေကံမုတ်ချဘုံမှုလဲရမှာအဲ့တော့ရှင်းပါလေပဲဒါဥက္ကမတို့လည်းပဲပြောကြသွားတယ်လို့နော်မိမိတို့ဒိုင်နာကောင်းဆောင်နေအင်မတန်မှရေးကြည့်ပါတယ်မိမိတို့ရဲ့မူလရည်ရွယ်ချက်ကိုလုံးဝမမေ့ကြပါနဲ့နော်ဦးဇင်းတို့ရေးဆိုရင်လည်းပဲဒါတငယ်ချင်းတွေအများကြီးရှိပါတယ်ရှမ်းနေတဲ့ကိုကရင်နေတဲ့ကိုရခိုင်နေတဲ့ကိုတိုင်းရင်းသားပေါင်းစုပို့အကုန်လုံးရှိပါတယ်ဦးဇင်းတို့ရဲ့တငယ်ချင်းတွေဒါရှမ်းနေရေးဆိုလဲဦးဇင်းတို့ကိုပြောပြကြတာပါနော်ငါတို့ရဲ့အမတွေကမရင်ချင်းခံရတယ်နော်အသက်ပြက်ခံရတယ်ငါတို့ဖေဟာစစ်တပ်ကတတ်သွားလို့တေဆုံးသွားတယ်နော်အဲ့ဒီမှာတို့ရဲ့ညီတွေကခုနကပြောခဲ့တဲ့ရှမ်းလူမျိုးရည်တတဲဝင်သွားတယ်စရှိတဲ့ဖြင့်ယင်ဖွင့်ညာဒါတွေကဘာလဲဆိုစိမိတ်စာကိုအမြဖြုတ်ခြင်းလို့ဟေးဆိုပြီးတော့ဒါလုံးဝလုံးဝလက်မခံမင်းနဲ့နော်ဒါမိမိတို့အားလုံးကာဝယ်မယ်ဆိုပြီးတော့လက်လက်တွေကင်ခဲ့ကြတာအဲ့ဒီအရကိုစိမိတ်စာကနေပြီးတော့ဒါမေ့သွားအောင်အကျိုးတူခံစား권နေနဲ့ထိုးခွဲပြီးတော့နော်ဒါအားလုံးပဲတနည်းအားဖြင့်ပြောရင်ဒါအမဲယိုးပြည့်ကျွေးအစီအစဉ်မှာပဲနော်ဒီဟာမလုံးကြပါနဲ့ကိုလူလူကိုချမနှင်းပါနဲ့ယနေ့အားလုံးကယနေ့တိုင်းရင်းသားညီကိုမောင်နှမတွေနော်တိုင်းရင်းသားကောင်းဆောင်တွေနဲ့ဒီပြည်မကပြည်ရက်တွေအကုန်လုံးဒါလက်တွဲပြီးတော့ပေါင်းစည်းလိုက်ကြမယ်ဟဲ့ဆိုရင်ဒီစစ်မိတ်စာကောင်တွေကအစောကြီးမျိုးပြုတ်သွားမှာပါသူတို့မျိုးပြုတ်သွားမှာလည်းပဲမိမိတို့လိုချင်ကြတဲ့ဖက်ဒရယ်ဒီမိုကရေစီနိုင်ငံတရားဥပဒေစိုးမိုးတဲ့နိုင်ငံလူဟာလူလိုနေရတဲ့နိုင်ငံကြီးပြန်ဖြစ်မှာပါနော်မိမိတို့မမျော်လင့်ပါနဲ့စစ်မိတ်စာရဲ့အောက်မှာလူဟာလူလိုအသက်ရှင်ခွင့်ကိုနည်းနည်းလေးမှမမျော်လင့်ပါနဲ့မရပါဘူးနော်ဒါဆန့်ကြံ့ခိုင်ရေးတို့အလုံးလေးသိကြပြီပဲကြံ့ခိုင်ရေးကာလတစ်လျှောက်လုံးနဲ့မိမိတို့နေခဲ့ကြပြီပဲခိုးမယ်စိုးမယ်ယုံပါမယ်ကောက်ကျစ်မယ်ကလိန်ကြမယ်ဒါပဲတက်တာပဲနော်ဘာလို့လဲဆိုတော့ဒီကောင်တွေကဒါစစ်ဖို့ကြုံလူယုံပါတယ်ကြီးပဲဒါကြောင့်ဦးဇင်းတို့အနေနဲ့ပြောချင်တာကဘာလဲဟေ့ဆိုတော့ယနေ့ဒါမဘာတိုက်တွေရဲ့ကောင်းကင်နော်ခင်ကြီးဆိုတဲ့ကောင်ကိုသူတို့ပွဲထုတ်လာတာဟာအလုံးလေးပဲသိကြတဲ့အတိုင်းပဲယနေ့ဟေ့ဆိုရင်ဦးဇင်းတို့သတင်းတွေလည်းပဲကြားပါတယ်နော်ဒီခင်ကြီးနဲ့အဲဒီစေကိန်းနာနဲ့ဟာဒါလဝါချင်းရိုက်ပြီးတော့အများကြီးခြေလန်းတွေရှုပ်လာတယ်နော်အခုထပ်ပြီးတော့အများကြီးသူတို့နော်ပေါင်းစည်းပြီးတော့လှုပ်လာတယ်ဒါပြူစောထီးတွေမွေးလာတယ်ဒလန်တွေမွေးလာတယ်ဒါရီယာသူတို့အတွက်အင်အားမရှိတော့တဲ့အခါမှာနော်ကလိန်ကြဖို့အတွက်သူတို့တိတိတတကြီးကိုအကွက်တွေရွှေ့လာတာဖြစ်ပါတယ်အဲ့တော့မိမိတို့ကဘာပဲပြောပြောနော်မိမိတို့ရဲ့ရှောက်ခဲ့တဲ့ခီးလန်းဟာတော်တော်လေးခီးပေါက်နေပြီဒီအတွက်ကိုအားလုံးကနေပြီးတော့မမေ့မပြောင်းနဲ့အာတုံခွန်ဆိုင်ချိုးစားကြပါနော်မိမိပြောင်းပြောင်းမနေကြပါနဲ့အဲ့တော့စိမိတ်စာတွေကတော့မိမိတို့ကိုလမ်းနေလွှဲမယ်ရှေ့မှာလည်းပဲအမျိုးစုံနဲ့လမ်းလွှဲခဲ့ကြတယ်နော်ဘာသာရေးတွေအပျော်ပါတွေနော်အများကြီးလောက်ကြမိမိတို့ကကိုချင်းစာတရားလေးထားကြည့်ပါလူတွေကနေအိမ်နေမရှိကြတော့ဘူးနော်ပြာဖြစ်သွားကြပြီယနေ့တော်တွေထဲမှာနော်အသက်ဆုံးဘဝဆုံးနဲ့ဒုက္ခပေါင်းမြောင်များစွာနေနေကြရလူဟဲ့ဆိုတာလူမှာအဲ့ဒီကိုချင်းစာတရားအရေးကြီးပါလူကကိုချင်းစာတရားပျောက်သွားပြီဟေ့ဆိုလို့ရှိရင်နော်လူလို့ခေါ်ဆိုထိုက်တော့ပါအောင်အောင်တန်းစားအချောင်နေချောင်စားလို့ပဲခေါ်ရမှာဒါကြောင့်မိမိတို့ဟာနော်ဒီတိုင်းပြည်ကြီးရဲ့အရေးမိမိတို့အားလုံးရဲ့အရေးဒါရီရဲ့ရှင်လူကျောင်းသားပြည်သူတိုင်းနှံညီကိုမောင်တော်မအားလုံးလက်တွဲညီညီနဲ့မိကြပဲနဲ့အတုံခွန်ဆိုင်ကြိုးစားကြပါနော်ညီညွတ်ညွတ်ကြိုးစားကြပါယနေ့တချိန်ကမိမိတို့ကဓမ္မပလင်ကြီးတွေဘောကနေပြီးတော့နော်မ
mimiru dah dama ayeri hangba hangba ni mimiru tiok kejara. Yang ni lindu shubiru mana jawab ni? Yang ni tengah hari amya jisi ni dah tengah naik hari. Tapi baru amal lagi solusi ni. Dah siapa hangguya kuze biar dibeli le? Mama yang ada bu, no mana yang ada bu? Nampak kong lebe mimiru mana yang ada bu? No dibeli mau tak kejara? Agul le dibeli mau bu culun tarap sini tuaja. Agung lunga ni biru, no tanya le ni ni. Agung lung takare. No, mimiru siwiji di kopi do, tanya lagi ni, mimiru kiri ubah mana, tema ubah mana, mama mama, ya cakap ni hezoyen, yang ni alung alung ah, tengah guma, no, amian zoom pisau guma apa, tengah hari ni lilu shubi do nemu, maba dari ni semisan ni dua bang nemu ah, ujung tu time bima, ada ni mesti song ni mana, ti song ni jaya re, no, ada ni mesti tuan mana, tuan ni jaya re, hari ada main dia kan ni, si ni jaya re, tajam ujung tu ni ni jauh jinah ro, alung alung ah, mimiru Jadi, naik song tadi boleh berpisah ni, no? Song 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 ane ni, sega lu berpiring piba, tapi ni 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 ni, mimiru alung ni cuma dia, yang ni dalam ni gom ni cuma dia alung alung konsai ni, bukan bawa mimiru kalau jele, padurai demokrasi ni ngan piku, pisau ni ang, jualan ni jawab zilu, kuzi ni ni, tadi dompet jaya ni gom cula barai, alung gom jitu demarai.